ျွန်တော်သည်ခင်ကိုအလွန်ချစ်ပါသည်ခင်သည်ကျွန်တော်၏အဖျားငွေ့ငွေ့လေးဖြစ်ပါသည်ခင်ကလွဲလျင်မိသည့်အရာကိုမစုံကျွန်တော်ချိုးချံ့၍ရပါသည်ကျွန်တော်၏စိတ်ပေါ်တွင်အမာရုပ်ကလေးပေါင်းမြောင်များစွာကိုခင်သည်လှပစွာစီချင်ပေး၏တနေ့တနားကျွန်တော်တယောက်သည်တစ်ပင်လေးတစ်ပင်အောက်၌ထိုင်နေခဲ့ပါသည်ထိုစဉ်ကျွန်တော်နဘေးသို့ကက်လျက်တိရွက်လေးတိရွက်ဖြုတ်ခနဲကြွေကျလာသည်ထိုအခါကျွန်တော်သည်ပြပြတလဲဤနေရာတွင်လူရှိသည်ဟုပြောလိုက်မိပါသည်ခင်ကျွန်တော်သည်ခင်ကိုနွမ်းနေပါ၏ခင်ဟု၍ရင်တုံလာသဖြင့်လက်ကလေးနှင့်ဖိထားရပါသည်ခင်ဟု၍ခေါင်းမူးလာသဖြင့်ငြိမ်ငြိမ်လေးထိုင်နေရပါသည်အလွမ်းဤပုံတူကိုခင်ကြည့်မည်ဆိုလျှင်ကျွန်တော်အဝတ်စတစ်ခုပေါ်၌တိမ်လန့်လလေးများကိုရေးပြမည်ဖြစ်ပါသည်ကျွန်တော်သည်ခင်ရှိရာအရက်တို့မျက်နှာမူကားအသက်ရှူနေ၏ကောင်းကင်၌ငှက်တအုပ်ပြန်တန်းသွားသည်ဘယ်ကလာသည်မသိဘယ်ကိုသွားမည်မသိဘာငှက်တွေဟူ၍လဲမသိကျွန်တော်သည်လူမှန်းတိလာ၏ထုံငှက်များကိုလည်းဗျိုင်းဟူ၍တိလာခဲ့သည်သို့သောပြိုင်းတို့မြည်သည့်အရက်မှလာ၍မြည်သည့်အရက်သို့ပြန်တန်းနေကြသည်ကိုမူယခုထက်တိုင်မသိထိုမသိမှု၌ပင်လျင်ကျွန်တော်သည်စိတ်ဤအတောင်ပံများကိုဖြန့်လျက်ခင်စီသို့ပြန်တန်းနေ၏